Facebook Community Tran တို့မဆူကဘာကမြန်မာနိုင်ငံကနိုင်ငံရေးလှုပ်ရှားသူတွေဟာ Facebook ကိုအသုံးပြုပြီးအမောစကားတွေကိုပြည်တွင်းမှာရေးသားဖြန့်ချိနေကြတဲ့ဆိုတဲ့အကြောင်းအပေါ်ဒေတာရဲမြန်မာလူမှုအဖွဲ့အစည်းတွေတုံ့ပြန်ပြောဆိုမှုတွေပြန်လည်ပေါ်ထွက်ခဲ့ပါ အဲ့ဒီအ ድረ ဖေ့စ်ဘွတ်ကုမ္ပဏီကဇူဂါဘဲရဲ့ဖေ့စ်ဘွတ်လူမှုကွန်ရက်အပေါ်ကာွယ်ပြီးပြောဆိုခဲ့တာရည်နဲ့ပသက်ပြီးမြမလူအဖွဲ့အစည်းအတိုင်းအဝိုင်းကအဖွဲ့အစည်းတွေကိုပြီခဲ့တဲ့ဧပြီလ6ရက်နေ့မှာပြောင်းလဲတောင်းပန်စကားဆိုခဲ့ပါရတယ်။မြန်မာနိုင်ငံကသွေးထွက်သံယောအဖြစ်ပြက်တွေအပေါ်ဖေ့စ်ဘွတ်လူမှုကွန်ရက်ကိုအသုံးပြပြီးလှုံ့ဆော်မှုတွေပြုလုပ်ခဲ့ရဆိုတာနဲ့ဗုဒ္ဓဘာသာလူမျိုးအများစုနိုင်ငံမှာ လူမျ <noise> ိုးတောင်းရှင်းလင်းမှုတွေအတွက်လို့ဆိုရရဲ့အဖြစ် Facebook ကိုအသုံးပြုခဲ့ရတဲ့ဆိုရဲစွဲချက်တွေအပေါ်ပြန်လည်တောင်းပန်ပြောဆိုခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ဧပြီလ9ရက်နေ့ကမြန်မာနိုင်ငံမှာအဖွဲစည်းအချို့ကမတ်စုကဘရဲ့ထင်မြင်ပြောဆိုမှုတွေအပေါ်အိတ်ဖွင့်ပေးစာတစ်ဆောင်ရေးသားပေးပို့ခဲ့တယ်လို့သိရပါတယ်။မြန်မာတွေနဲ့စံကျင်ဘက်အဖွဲစည်းတွေအကြအထီးがいမခံနိုင်တဲ့စာရေးသားပေးပို့မှုတွေကို Facebook နဲ့ Messenger ကနေရေးသားပေးပို့နေမှုတွေအပေါ်မတ်စုကဘရဲ့သတိပေးပြောဆိုမှုတွေနဲ့ပတ်သက်ပြီးပြန်လည်တုံ့ပြန်ခဲ့ကြတာဖြစ်ပါတယ်။ နပါစလုံးကလူတွေကကျွန်တော်တို့ရဲ့권ရဲ့စာမျက်နှာကိုအသုံးပြုပြီးအနေများပြတဲ့အလုပ်တွေအတွေ့ရွေချက်ရှိရှိအသုံးချနေကြတယ်။အခုဖြစ်ရအောင်ကျွန်တော်တို့ဟာဖြစ်လာမဲ့အကျိုးဆက်တွေကိုကျွန်တော်တို့ကာကွယ်သွားရတော့မှာဖြစ်တယ်။ဒီလိုတဲ့ရင်စကားဖြန့်ဝေမှုတွေကိုကျွန်တော်တို့ရက်တန်သွားမယ်လို့ဇူဂါဘတ်ကမြန်မာလူမှုအသိုင်းအဝိုင်းနဲ့ပတ်သက်ပြီးပြောဆိုခဲ့ပါရတယ်။ မြန်မာနိုင်ငံမှာ Facebook ရဲ့နီးပညာနဲ့ဆွမ်းဆောင်နိုင်စွမ်းတွေအတွက်မဆူကဘရဲ့ကိုရက်ကအကျိုးသက်ရောက်မှုအပေါ်မြင့်တင်ပြောဆိုမှုတွေကြားရတာကိုဒေသခံနီးပညာနဲ့လူအုပ်ခွင့်အဖွဲ့အစည်းတွေကအံ့အားသင့်မိပါကြောင်းပြန်လည်တုံ့ပြန်ပြောဆိုခဲ့ကြပါရတယ်။အခုလိုမြမလူမှုအသိုင်းအဝိုင်းကတုံ့ပြန်ပြောဆိုမှုအပေါ် Facebook ပြောရေးဆိုခွင့်ရှိသူကရန်လိုတဲ့သတင်းစကားတွေနဲ့ပတ်သက်ပြီးထုတ်ပေါ်လာတဲ့အစီရင်ခံစာတွေအပေါ်ကုမ္ပဏီရဲ့တုံ့ပြန်မှုကနှေးကွေးနေသေးကြောင်းဧပြီလ6ရက်နေ့ကဝန်ခံပြောဆိုခဲ့ပါရတယ်။အရင်အတွေ့အကြုံကျွန်တော်တို့ဟာ ဥစ e ားကရန်လိုမှုနဲ့သတင်းအမားတွေအပေါ်တုံ့ပြန်တားဆီးရီးနီးပညာအချက်လက်တွေကိုတိုးတက်အောင်ပြုလုပ်ဖို့နဲ့မြ мян ဆန်ဆန်ကာကွယ်ဖို့ကြိုးစားနေကြပါတယ်လို့ Facebook ပြောရေးဆိုခွင့်ရှိသူက AFP သတင်းဌာနကိုအီးမေးလ်နဲ့သတင်းပေးပို့ခဲ့ပါတယ်။ဒါကြောင့်ဒီသတင်းအချက်လက်တွေနဲ့ပတ်သက်ပြီးမြမလူမှုအဖွဲ့အစည်းတွေမှာတကယ်တမ်းတောင်းဝယ်ရှိမှုရှိကိုမဆုကဘက်ကတိတိချာချာမကွဲပြားခဲ့တဲ့အပေါ်ကျွန်တော်တို့စိတ်မကောင်းဖြစ်မိပါတယ်လို့ အဲ့ဒီအီးမေးလ်ရေးသားပေးပို့မှုမှာ Facebook နဲ့ပတ်သက်ပြီးပြောရေးဆိုခွင့်ရှိသူကယင်းသားဖော်ပြခဲ့ကြောင်း AFP သတင်းဌာနမှယင်းသားဖော်ပြခဲ့ပါတယ်။